Hello အားလုံးပဲမင်္ဂလာပါကျွန်တော်အရှိဗီဒီယိုသင်ခန်းလာမှာဆိုလို့ရှိရင်ကျွန်တော် post တွေကိုကျွန်တော်ဖန်တီးခဲ့ပါတော့အဲ့တော့ကျွန်တော်တို့တကယ် library ရဲ့ production မှုမှာကျွန်တော်တို့က default အနေနဲ့ default ကျွန်တော် admin account တခုပေါ့နော်ကျွန်တော်ဖန်တီးပေးထားမယ်အဲ့ဒီအတွက်ရောက်ကျွန်တော် cedar ကိုလာပြီးတုံးမယ်နော်အဲ့တော့ကျွန်တော် cedar ဘယ်လိုသုံးလဲတစ်ချက်လာပြီးကြည့်ကြည့်အောင်အဲ့တော့ကျွန်တော်ဒီမှာ cedar တွေကဘယ်မှာရှိလဲဆိုတော့ဒီ database ထဲမှာရှိတဲ့ six ဆိုတဲ့ထဲမှာရှိတယ် six ဆိုတဲ့ထဲမှာရှိတယ်နော် okay အဲ့တော့ cedar တခုကျွန်တော်ဖန်ပြီးခြင်းလို့ရှင် php artisan artisan make seda cedar ဘာလဲဆိုတော့ user database seda user database cedar အဲ့လားခေါ်လိုက်လို့ရှင်ကျွန်တော် cedar create successfully ဆိုတာကျွန်တော်လာပြရဲဒီမှာ user database cedar ဆိုတဲ့ file ကိုကျွန်တော်လာပြီးစောက်ပြီးပါတော့အဲ့တော့ကျွန်တော် default အနေနဲ့ထည့်မယ်အဲ့ဒါကိုကျွန်တော်တို့ database ထဲကိုသွားပြီးထည့်ထားမယ်အာဘယ်လိုပြောမလဲ query ပေါ့နော်ဒီဟာကိုကျွန်တော်ရေးရမယ်အဲ့တော့ကျွန်တော် user ကနေပြီးတော့ကျွန်တော် CRE ဒီ create ဆိုတဲ့ method ကိုကျွန်တော်လမ်းသုံးမယ် database ထဲကိုလမ်းပြီးထည့်မယ်ဟာနော် method okay အဲ့တော့ကျွန်တော် column name လမ်းပြီးပေးရမယ် column ပထမဆုံးက name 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 ဒီမှာလာပြီးကြည့်လို့ရှင်ဒီမှာကြည့် name ရယ် email ရယ် password ရယ်သုံးဖို့ပေါ့နော် name မှာကျွန်တော်ပါလဲဆိုတော့အာမြို့တန်ကျော်လို့ကျွန်တော်ပေးလိုက်မယ်မြို့တန်ကျော်ပြီးတော့လို့ရှင် email မှာကျွန်တော်က admin@gmail.com password မှာကျွန်တော်ဗာလဲဆိုတော့ library ကကျွန်တော် page မှာဆို password hash ရှိတယ်ဒါ password hash ကျွန်တော် bcrypt ဆိုပြီးကျွန်တော် algorithm ထုတ်ပြလိုက်လို့ရှင်အာ bcrypt လုပ်ထားတဲ့အာ hash code ကြီးပေါ့နော်ကျွန်တော် pattern ပြန်ပြီးတယ်အဲ့ဒါ library ကထောက်ပံ့မိထားရတခုရှိတယ် bcrypt ဆိုတဲ့ function အဲ့ထဲမှာကျွန်တော် password hash ကိုသူက password hash လို့ပြီးကျွန်တော် pattern ပြန်ပြီးထားရပေါ့နော်အဲ့တော့ password တခုထည့်ပေးလိုက်မယ် admin 123ဆိုလဲပေါ့ okay now sorry comma နော် comma ထည့်ခြင်းလဲရရမထည့်ခြင်းလဲရကိစ္စမရှိဘူးအဲ့တော့ဒီကောင်ကြီးကသူ့အနေနဲ့သူနေအလုံးမလုပ်သေးဘူးအဲ့တော့ကျွန်တော်ဒီ database cedar ဆိုတဲ့အထဲမှာကျွန်တော်လာပြီးတော့ကြီးညာပေးမှရမယ် library default အနေနဲ့ဒီ user database cedar ကိုခေါ်ပြပေးပြီးသားเนาะโอเคအဲ့တော့ PHP ဒီ cedar ကြီးကိုကျွန်တော်လမ်းရန်းနေလို့ရှင်ဒီ artisan console ကနေပြီးတော့ PHP artisan db foo column sed 6ဆိုပြီးတော့လမ်းရန်းလာလို့ရှင်ရပြီဘယ်နာကလွယ်နေလဲ class user not found ねโอเคဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီမှာ user ဆိုတဲ့ model ကိုသုံးတာဒါပေမဲ့ use မလုပ်ရသေးဘူး use app ထဲက user ဆိုတဲ့ model ကိုကျွန်တော်လမ်းပြီးတော့သုံးမယ်နောက်တစ်ခါကျွန်တော်ပြန်ပြီးစမ်းကြည့်အောင် db 6လွယ်နေတော့မယ် why class user not found user seed နောက်ပုံစံတစ်ခုခေါ်လိုက်နော် php artisan db seed c ကျွန်တော်တခုလွှဲရအောင် admin ဟာရှိပြီးသားခုနကကျွန်တော်စမ်းသားလို့เนาะအဲ့တော့ကျွန်တော်ကပြန်ပြီးတော့ဒီကောင်းလေးကိုဖြတ်လိုက်မယ် okay ပြီးသွားမှ db6 ဆိုပြီးလမ်းလုံးလိုက်လို့ရှင်ဒီမှာ user database ကcompleted seeding completed successfully ဆိုကျွန်တော်လာပြလို့ရှင်ဒီမှာ refresh တစ်ခါလုပ်လိုက်လို့ရှင်ကျွန်တော်တို့ရဲ့မြို့တန်ကျော်ဆိုတဲ့ဟာလေးကဝင်သွားလိမ့်မယ်เนาะ admin@gmail.com okay အဲ့ဆိုရင်အဆင်ပြေပြီနောက်ထပ် seeding တစ်ခုကျွန်တော်ထပ်ပြီးလုပ်ပြမယ်ဘာလို့လဲဆိုတော့ category ကို php artisan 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 make seeding seeder ဘာလဲဆိုတော့ category dbl seeding category table seeder ဆိုတဲ့ဟာလေအဲ့တော့ category table seeder မှာဘာလုပ်မလဲဆိုတော့ဒီမှာ use လာလုပ်မယ်ကျွန်တော် category လာသုံးပါတော့ app ထဲက cd gui category okay ပြီးရင်ဒီမှာကျွန်တော်တို့က cd gui cd gui category ကနေပြီးတော့ create လမ်းလုပ်မယ် sorry category မှာじゃကျွန်တော် name တခုပဲရှင်းတော့ name နဲ့ကိုကျွန်တော်ဗာထည့်ပြလိုက်မယ်ဆိုတော့ web dev လို့ပြန်ပြန်develop ambient deployment ဆိုတဲ့ဟာလေးလမ်းမီထည့်ပြီးလိုက်မယ်အဲ့တော့ database cedar မှာလည်းကျွန်တော်ခုနအတိုင်းပဲလာပြီးတော့ကြီးညာရမယ် dollar sign this ထဲကနေ cedar call cad gui category table cedar ဆိုတဲ့ static class class ကိုကျွန်တော်လမ်းခေါ်လိုက်ရပြီနော် okay ဒီမှာကျွန်တော်အကုန်လုံးဖြတ်ထုတ်လိုက်မယ် page reason
migrate FISA fresh net okay ပြီးသွားလို့ရှိရင် PHP ဒီဒီလိုမျိုးအခြေအနေမှာကျွန်တော်တို့ဒီမှာ data တွေဘာမှမရှိဘူးเนาะအလွတ်တွေဖြစ်နေမှာเนาะ okay အလွတ်တွေဖြစ်နေမှာအကုန်လုံးကအလွတ်တွေဒီမှာ post မှာလည်းအလွတ် category မှာလည်းအလွတ်အဲ့တော့အခု PHP ARDISAN artisan db SED 6ဆိုတာကျွန်တော်လမ်းပြီးတော့လောက်လိုက်လို့ရှိရင်ကျွန်တော်တို့ user table ရဲ့ category table ဒီ table နှစ်ခုကိုကျွန်တော်စီးတင်းလမ်းပြီးလုပ်ပြီးတယ်ဗျာ။အဲ့တော့ post မှာတော့ဘာမှမရှိဘူး user မှာကြီးလိုက်လို့ရှိရင်ဦးတန်ကျော်နဲ့ခုနကကျွန်တော်စီးလုပ်ထားတဲ့ DD information လေးပေါ့နော်ကျွန်တော်တို့ database ကိုလာပြီးတော့သိမ်းပေးပါလိမ့်မယ်။ category မှာလည်းအတိုင်းပဲကျွန်တော် web development ဆိုတာတခုရေးထားရအောင်စီးတာမှာ။အဲ့တော့ဒီမှာ web development category လေးရလာပြီးတော့ database ကိုလာပြီးသင်သွားပေးလိုက်မယ်နော် okay ကျွန်တော်နားလည်မယ်လို့ထင်တယ်နောက်တစ်ဗီဒီယိုသင်ခန်းစာတစ်ခုမှာကျွန်တော်ပြန်ပြီးတော့တွေ့ကြမယ်နော်